Okay TBH Labs နဲ့ကြိုဆိုပါရစေဒီနေ့မှာကျွန်တော်တို့ review မလုပ်တာကြာပြီဖြစ်တဲ့ TV တွေဘက်ကိုပြန်လှည့်မယ်ဆိုတော့အခုချိန်မှာ TV ဝယ်ဖို့လုပ်နေတဲ့သူတွေမဝယ်ခင်မှာဒီဗီဒီယိုကိုအရင်ကြည့်တာပိုကောင်းလိမ့်မယ်ဘာလို့လဲဆိုတော့ဒီမှာ TV တစ်လုံးလေး giveaway ပေးဖို့ရှိသလို short ဈေးနဲ့ရနိုင်မဲ့အခွင့်အရေးတွေလည်းရှိတယ် Okay စမယ်ဆိုတော့ကျွန်တော်အခုပြောမယ့် TV တွေကိုခင်ဗျားတို့ကြားဘူးပြီးတော့ဖြစ်နိုင်တယ်ဒီ Alpha ဆိုတဲ့ချင်းသေးရုပ်လေးနဲ့ brand များမသိသေးဘူးဆိုလို့ရှိရင်ဒီမှာခဏလေးရှင်းပြမယ် Alpha ဆိုတာကမြန်မာနိုင်ငံက local brand ပဲရှိတာတော့လွန်ခဲ့တဲ့1993ကျွန်တော်မမွေးခင်လောက်ကလေးရရှိတာသူတို့စလုပ်တုန်းက TV တွေမဟုတ်ဘူးဗျာရေခဲတက်တာတို့ aircon တို့ air cooler တို့အဲ့ဒါတွေကိုထုတ်တယ်အခုကျတော့သူတို့က smart TV တွေ speaker တွေ wave shot set တွေနဲ့တခြားပစ္စည်းတွေလည်းထုတ်နေပြီပေါ့နော်သူတို့ရုံးချုပ်ကစင်ကာပူမှာရှိတယ်မြန်မာနိုင်ငံမှာလည်းရုံးခွဲရှိတယ်သူတို့ပစ္စည်းတွေကဂျပန်ဘက်ကနီးပညာကိုယူသုံးတယ် quality ကောင်းကောင်း design ကိုလည်း latest နဲ့ဟိုမှာဈေးတက်တဲ့နဲ့ဖြစ်အောင်သူတို့လုပ်တယ်ပေါ့နော်ဒါသူတို့ company အကြောင်းအချင်းချုပ်ပေါ့ okay ဆိုတော့ TV တွေအကြောင်းကိုစရှင်းပြမယ်အချင်းချုပ်ပြောရရင်ဒီ TV တွေက smart TV ကိုမှအခုခေတ် design နဲ့ display ကြဲကြဲဘောင်ပပဈေးသက်သက်တာနဲ့ရအောင်လုပ်ထားတယ်တခုထူးဆန်းတာကသူ့မှာတခြား smart TV တွေမှာမြင်နေကြ Android နဲ့မဟုတ်ဘဲနဲ့ web OS နဲ့လာတယ် web OS ဆိုတာက TV အတွက်တည်တံ့လုပ်ထားတဲ့ software Android ထက်ပိုသုံးလို့ကောင်းတဲ့အပိုင်းတွေရှိမယ်ဒီ web OS ရဲ့ဟာကိုကြားဘူးနေရဆိုလို့ရှိရင်ခင်ဗျားတို့မမှားဘူးဘာလို့လဲဆိုတော့ LG ကသူ့ရဲ့ smart TV တွေမှာသုံးတာအရင်ကတော့ LG ကသူ့အတွက်သူလုပ်ထားတဲ့ OS ပေါ့ဗျာအခုကျတော့ဒီ2021လောက်ကနေစပြီးတော့ LG ကသူတို့ရဲ့ web OS ကိုသူများတွေအတွက်ကိုလည်း license ပေးတယ်ပေါ့အဲ့ဒီ license ကို Alpha ယူပြီးတော့လုပ်ထားတာအခုပြောမယ့် TV တွေကို Alpha ရဲ့ Pro Smart TV series ကိုခေါ်တယ်ဒါ Alpha ရဲ့ TV တွေထဲမှာအခုလက်ရှိအမြင့်ဆုံး premium အဖြစ်ဆုံး latest အဖြစ်ဆုံးဟာတွေပေါ့နော် size တွေအနေနဲ့က32 inch 43 inch 50 inch 55 inch ဆိုပြီးတော့၄မျိုးရှိတယ်ဒီထဲမှာ32 inch က 720p 42 inch က 1080p 50 နဲ့ 55 inch model တွေကကျတော့ 4K ဒါ TV အတွက် design ပိုင်းမှာဆိုလို့ရှိရင်လည်းဒီ size ကြီးတဲ့50 to 55 inch တို့ကဒီ ultra slim ဖြစ်အောင်ပပလေးလုပ်ပေးထားသလို display ကိုလည်းသူကဘောင်ပြောက်နေပြီးတော့ infinity display experience ရအောင်လုပ်ပေးထားတယ်ပြီးတော့ဒီ32 inch model ကလွဲလို့ဒီ Pro Smart TV lineup တွေမှာ remote နှစ်ခုပါတယ်ပေါ့နော်တစ်ခုကတော့ ရိုးရိုး remote တစ်ခုကတော့ဒီလိုမျိုး remote သူက magic remote လို့ခေါ်တယ် okay TV တွေရဲ့အနေထားဘယ်လိုရှိလဲဆိုတာဗျာသူကရိုးရိုးရှင်းရှင်းနဲ့ modern ဖြစ်တဲ့ design တွေနဲ့လုပ်ထားတယ်ဘေးပေါင်တွေအကုန်လုံးကပပလေးတွေအကြောင်းကလည်း TV တွေရဲ့ထုံးစံတိုင်းအနက်ရောင်နဲ့ပဲလာမယ်ပေါ့နော် build quality လည်းကောင်းတယ်လက်မ50 55လက်မ model နှစ်ခုစလုံးက metal နဲ့သွားတာဆိုတော့ပို့ပြီးတော့ premium ဆန်တယ် TV ရဲ့နောက်မှာ physical ခလုတ်လေးတွေပါတယ် port စီလည်းစုံစုံလင်းပါတယ် TV ဖြစ်တဲ့အတွက် antenna input ကနေပြီးတော့ဒီ HDMI USB Ethernet optical အကုန်ဆုံးပါတယ်ထုံးစံတိုင်းပဲဒီ TV ကိုပုံမှန် TV လိုလည်းကြည့်လို့ရတယ်သူ့မှာလူသုံးများတဲ့ DVB-T2 receiver လည်းပါတယ် PAL တို့ SECAM CCAM ထားပါတော့အဲ့ support လည်းပါတယ်ဗျာဒါတွေကတော့ကိုရီးနိုင်ငံမှာမသုံးကြပါဘူးအခုကျွန်တော်ပြပြသွားတဲ့ဟာတွေတော်တော်များများကဒီ Alpha ရဲ့ Pro Smart TV size ၄မျိုးစလုံးမှာအတူတူတော့ပဲမသိမသာကွာနေတာ display size နဲ့သုံးထားတဲ့ panel တွေ size သေးဆုံးဖြစ်တဲ့32 inch နဲ့43 inch နှစ်မျိုးက 720p နဲ့ 1080p ဆိုပြီးတော့လာတယ်သူတို့ရဲ့ panel တွေကိုအခုဒီ iPhone display တွေပါတွေထုတ်တဲ့ BOE ဆိုတဲ့ company ရဲ့ panel တွေကိုဝယ်သုံးပေးထားတယ် LED backlight နဲ့ဟိုမှာသူက contrast ratio က 1200:1 ပေါ့နော်အဲ့လောက်ထိရတယ် viewing angle က 178 degree လောက်ရတယ် refresh rate ကကျတော့ 60Hz 8 millisecond response time နဲ့ရမယ် speaker အနေနဲ့က10 watt နှလုံးပါတယ် TV တွေရဲ့မီးစားနှုန်းက65 watt လောက်ပဲရှိတယ်ဆိုတော့ဒီမှာတစ်ခုမှထားဖို့က size အသေးဆုံး32 inchမှာ remote တစ်ခုပဲပါမယ် 720p resolution ဖြစ်မယ်သူ့ထက်ပိုကြီးတဲ့43 inch ကိုရွေးမယ်ဆိုရင် 1080p ဖြစ်မယ် size ပိုကြီးမယ် smart remote ပါမယ်ဒါသူတို့နှစ်ခုရဲ့အဓိကကွာခြားချက်ပါနော်ဒီတက်ပိုကြီးအောင်လိုချင်တယ်ဆိုရင်50 inch နဲ့55 inch ဆိုပြီးတော့ရှိတယ်ဆိုတော့အဲ့နှစ်ခုစလုံးအကြောင်းပြောပြဒီ50နဲ့ 55 inch ကအခုပြောနေတဲ့ DVD ထဲမှာ resolution အများဆုံးနဲ့ size အကြီးဆုံး 4K panel တွေနဲ့ဖြစ်မယ် 4K panel တွေကိုဒီ CHOD ဆိုတဲ့ supplier စီကနေပြီးတော့ရှုသုံးထားတယ်အဲ့ဒီ company ကတော့များသောအားဖြင့် TV panel တွေကိုဦးစားပေးထုတ်တဲ့ display company တစ်ခုပေါ့နော်ဒီ display တွေကလည်းခုနကလိုပဲ 60Hz ပဲ latency ကကျတော့ 9.5 millisecond ဖြစ်သွားမယ်နည်းနည်းပိုများသွားတယ် viewing angle ကလည်း178ရမယ်contrast ratio က 5000:1 ဒါတော့ LED ဖြစ်သွားလို့တခြား model နှစ်ခုထပ်ပိုများတယ်ပေါ့နော်ပြီးတော့လက်မှတ်50ရော55လက်မှတ်မှာရော surround sound support တွေလည်းပါလာတယ် Dolby audio support ပါမယ် HDR video တွေကြည့်လို့ရမယ်ပြီးတော့ဒီ Alpha TV မှာ panel quality ကထင်တဲ့ထက်ပိုကောင်းတယ်အယောင်တွေပါတွေကလည်းကျူးလို့ထားတာကောင်းတယ်လို့ပြောရမှာပေါ့နော်သူ့မှာအစိမ်းတွေအနီတွေအဲ့လိုမျိုးအယောင်တောက်တွေရှိလို့ရှိရင်အရင်တောက်လို့တာမျိုးမရှိဘဲနဲ့ရှိတဲ့လောက်အနေထားမှာပဲရှိတယ် HDR video တွေကြည့်ရင်လည်းတော်တော်လေးအားရဖို့ကောင်းတယ်အထူးသဖြင့်ဒီလိုမျိုးဈေးသက်သာတဲ့ TV မျိုးမှာဒီလို 4K panel တွေရတာတော့တော်တော်လေးအနှစ်ကြတယ်
Okay ဒါလို့ဆိုလို့ရှိရင်တို့နဲ့ပတ်သက်တဲ့တည်တဲ့နာတွေတည်ပြီးသွားပြီပေါ့နော်ဆိုတော့ဒီ TV နဲ့ပတ်သက်လို့အရေးကြီးဆုံးပိုင်းကိုဆက်ပြောမယ်ဒီ model တွေအကုန်လုံးက Pro Smart TV လို့နာမည်ပေးထားတာဆိုတော့နာမည်တဲ့အတိုင်းပဲတို့ရဲ့အနှစ်က Smart TV feature တွေဆိုတော့ကျွန်တော်ရှေ့တုန်းကပြောခဲ့သလိုမျိုးပဲဒီ TV မှာသုံးထားတဲ့ software က LG ရဲ့ WebOS LG ကနေပြီးတော့ software ကို license ကြေးသွင်းပြီးတော့ဝယ်သုံးရတာပေါ့နော်ဘာတွေပိုကောင်းသွားလဲ user experience မှာဒီလိုလုပ်လိုက်လို့ဘာတွေထူးသွားလဲဆိုတော့ LG TV တွေမှာမြင်ရတဲ့ premium experience မျိုးကို Alpha လိုမျိုး local market အတွက်ထုတ်တဲ့ကုမ္ပဏီကနေပြီးတော့ခင်ဗျာဈေးသက်သက်သာနဲ့ဝယ်သုံးလို့ရပါတယ်ဒါကပထမဆုံးတစ်ချက်ပေါ့နော်နောက်တစ်ချက်ကကျတော့ software ကိုသုံးရတဲ့အပိုင်းမှာတော်တော်လေးသက်သက်နာနာဖြစ်သွားတယ်ပုံမှန်ဆိုရင်ဗျာဒီလိုဈေးသက်သာတဲ့ smart TV တော်တော်များများက Android ကိုသုံးရတယ်ဒါပေမဲ့ဖြစ်ချင်တော့သူတို့သုံးတဲ့ Android ကတချို့ model တွေမှာ Android TV experience ကိုတော့မှအပြည့်မပေးနိုင်တာမျိုးရှိတယ်သူတို့ကလည်းဈေးသက်သာအောင်လုပ်ပေးထားတော့ software မှာလည်းအများကြီးအားမဆိုင်နိုင်ဘူးဗျာဒါကတော့သဘာဝကျပါတယ်ဒီတော့သုံးရတဲ့ user တွေအတွက်ကကျတော့မမိုက်တော့ဘူးပေါ့နော်လေးပင်နေတာမျိုးတွေလည်းဖြစ်နိုင်တယ်လို့experience ရစုပ်ပြက်နေတာမျိုးတွေလည်းဖြစ်နိုင်တယ်အခု alpha လုပ်ပေးထားတဲ့ဟာကျတော့တော်မိုက်တယ် TV ကလည်းဈေးသက်သာမယ် software ကလည်း LG ရဲ့ software ဖြစ်သွားပြီဆိုတော့ဒီနေရာမှာနေမဲ့ user experience တော်တော်ကောင်းတယ်ပေါ့နော်အဓိကကတော့လူတော်များများကြားဘူးနေကြ Android TV ဆိုတာနဲ့ဒီ WebOS နဲ့ကဘာမှမဆိုင်ဘူးတူတာတစ်ခုကတော့ Android TV ပဲဖြစ်ဖြစ် WebOS နဲ့ပဲဖြစ်ဖြစ်တစ်ခုခုပါတဲ့ TV ဆိုလို့ရှိရင် Smart TV လို့ခေါ်လိုက်တာချင်းတူတယ်ဗျာ Smart TV လို့ပြောလိုက်တိုင်း Android TV မဟုတ်ဘူးဆိုတဲ့အချက်ကိုခင်ဗျာဘ ഹു တုဒအနေနဲ့မှတ်ထားဖို့လိုလိမ့်မယ်ဒါဆိုလို့ရှိရင်ဒီ WebOS သုံးထားတဲ့ Alpha Pro Smart TV တွေကဘာတွေပိုကောင်းလဲဘာတွေကွာလဲအဲ့ဒါကိုနည်းနည်းပြပြပေးမယ် WebOS ဆိုတာက TV ထုတ်တဲ့ LG ကကိုယ်တိုင်ဖန်တီးထားတာဆိုတော့ TV တွေသုံးဖို့အတွက်ပို့ပြီးတော့ optimize လုပ်ထားတာပေါ့နော် Android TV ဆိုတာကျတော့ဖုန်းထုတ်တဲ့ Google ကနေပြီးတော့ထွက်လာတဲ့ Android ဆိုတော့သူ့ရဲ့တိဆောက်ပုံကဖုန်းတိဆောက်ပုံနဲ့ပိုနီးစပ်တယ်အခု LG ရဲ့ WebOS ဆိုတာကျတော့ TV နဲ့အဝင်ခွင့်ကြဖြစ်အောင်အစနေအဆုံးထိအသေးစိတ်လုပ်ပေးထားတာဆိုတော့ TV တစ်လုံးရဲ့ခန်းစားချက်ကိုကောင်းကောင်းရတယ်ပေါ့နော် Android TV နဲ့ရှင်လို့ရှိရင်သူ့မှာ TV ပိုဆန်တဲ့အပိုင်းတွေ TV လို့ပိုခန်းစားစေမဲ့ setting တွေ design တွေအဲ့ဒါတွေအများကြီးပိုပါတယ်ဆိုတော့ဒီဘိုင်းမှာ Android TV တွေထပ်ပိုတာတယ်လို့ပြောလို့ရတယ်ဗျာဒီတက်ပိုပြီးမြင်တာအောင်ကျွန်တော်တို့ဒီ WebOS ကဒီ TV ပေါ်မှာဘယ်လိုရှိတာလဲဆိုတာကိုပြပြမယ် WebOS ကဘယ်လိုလဲဆိုတော့အခုခင်ဗျားတို့မြင်ရတဲ့အတိုင်းပဲပေါ့နော်ဒါသူ့ရဲ့ main screen တွေကတစ်ခုပေါ့ခင်ဗျားကြိုက်တဲ့ app တွေကိုတန်းစီပြီးထည့်ထားလို့ရတယ်ပြီးတော့သူ့မှာကိုယ်ပိုင် app store တစ်ခုပါတယ်ကောင်းတာတစ်ခုကသူတို့ app တွေတော်တော်များများသေးသေးလေးတွေဆိုတော့ခင်ဗျား TV မှာနေရာတိတ်မစားဘူးပေါ့ဆိုတော့ဒီ TV မှာ storage က 8GB ထည့်ထားတယ်ခင်ဗျားကြိုက်တဲ့ app တွေအများကြီးထည့်ထားလို့ရတယ်ဗျာဒီ 8GB ထဲနဲ့ပြီးတော့ခင်ဗျားသုံးနေကြခင်ဗျားသိပြီးသား app တွေဖြစ်တဲ့ YouTube Netflix Spotify Facebook Watch အဲ့လိုမျိုး app တွေကိုလည်းအကုန်လုံးတစ်ခါထည့်ထားလို့ရတယ်ပြီးတော့ LG ရဲ့ software ဖြစ်နေပြီးတော့ LG ရဲ့ feature တွေလည်းအများကြီးပါတယ် system UI ကအစား TV နဲ့ပတ်သက်တဲ့ setting တွေအထိ LG TV တွေမှာလိုမျိုးမိုက်နေလိမ့်မယ်မိုက်တယ်ဆိုတာဗျာ setting တစ်ခုခုကိုချိန်မှုလွယ်အောင်လုပ်ပေးထားတာကိုပြောချင်တာအခုဒီမှာပြထားသလိုမျိုး picture profile ကိုအမြန်ပြောင်းလို့ရတာတို့ audio setting ကိုပြောင်းဖို့လွယ်တာတို့အဲ့ဒါမျိုးတွေကိုပြောပြတာဆိုတော့ကျွန်တော်ဒီနေရာမှာ game mode ကိုစမ်းထားတယ်ပေါ့နော် game mode လောက်လိုက်ပြီဆိုလို့ရှိရင်သူက brightness တွေပါတွေတော့လျော့သွားတယ်ဒါပေမဲ့ response rate ပို့ပြီးတော့ကောင်းလာတယ်ပေါ့ input lag နည်းသွားတယ်ပေါ့ပြောရမယ်ဆို average ပဲအရန်အကောင်းကြီးဒီ gaming monitor အဆင့်လောက်ကြီးကိုတော့တွားပြီးတော့မမျှော်လင့်နဲ့ TV တစ်လုံးမှာမြင်နေကြအခြေအနေလောက်ပေါ့နော်အဲ့လောက်ထိတော့ရှိတယ်FPS game တွေပါတွေတော့တွားမဆော့နဲ့ဒီ first person shooter တွေပါတွေတွားမဆော့နဲ့ပုံမှန် third-person game တော်တော်များများကိုတော့ကောင်းကောင်းမွန်မွန်ဆော့လို့ရပါတယ်တခြား media ဘိုင်းနဲ့ပတ်သက်ပြီးတော့ Android တို့ iPhone တို့နဲ့ media cast လုပ်တာပါညာသုံးလို့ရတယ် Android နဲ့ iOS မှာ LG Thank you app လေးရှိတယ်အဲ့ဒါထဲအကောင့်ဘာညာဝင်ပြီးတော့ကို TV နဲ့ကိုဖုန်းနဲ့ချိန်ပြီးသုံးလို့ရမယ်ပြီးတော့ဒီ remote တွေကနှစ်ခုထဲမှာဒီ WebOS နဲ့သုံးဖို့ပိုကောင်းနိုင်တာဒီ Magic Remote အဲ့ဒီ remote ကပုံမှန် Smart TV remote တွေလို့မဟုတ်ဘဲနဲ့ mouse cursor လိုမျိုးဗျာဒီလားသုံးလို့ရဒီလိုဟိုဘက်ဒီဘက်ရွှေ့နေလို့ရှိရင် TV မှာလည်း cursor လေးပေါ်လာမယ်အဲ့ဒါလေးနဲ့ကိုကြိုက်တဲ့နေရာကိုချိန်ပြီးတော့ internet နဲ့ရပြီပြီးတော့ဒီမှာ scroll wheel လေးတစ်ခုလည်းပါတယ်အဲ့ဒီ scroll wheel က menu တွေတို့ YouTube video တွေတို့ Netflix တို့မှာအပေါ်အောက်ကိုဆွဲချပြီးတော့ကြည့်စီရာရှာတဲ့အခါမျိုးပေါ့နော်အဲ့ဒါမျိုးမှာအသုံးဝင်တယ်။ဘာနဲ့တူလဲဆိုတော့ဗျာခင်ဗျားဖုန်းပေါ်မှာ screen ကိုလက်နဲ့တီးပြီးတော့အောက်ကိုဆွဲချလိုက်တယ်လို့ပဲအတူတူပဲအဓိကကတော့ဒီ remote က TV ကိုသုံးရတာပို့ပြီးတော့လွယ်သွားအောင်လို့ပို့ပြီးတော့ seamless ဖြစ်သွားအောင်လို့ထည့်ထားတာပေါ့နော် app တွေကိုဖွင့်ဖို့အတွက်လည်းအောက်မှာ dedicated button တွေပါတယ် Netflix ကိုနှိပ်လိုက်ရင် Netflix app ထဲကိုတန်းရောက်သွားမယ် voice search လုပ်လို့ရမယ် voice search အတွက်ကကျတော့ LG ရဲ့ Thank you AI ကိုသုံးထားတယ်အတန်ကတော့ဒီ smart remote မှာပါတဲ့ mic ကနေပြီးတော့သွားမှာဆိုတော့ခင်ဗျာ TV မှာတစ်ခုရှာခြင်းနေဆိုရင်စာနဲ့ရိုက်ရှာနေကြမလို့ပဲနဲ့ English လို့ voice search နဲ့ရှာလို့ရမယ်ဆိုတော့ WebOS ကိုအနေချုပ်ရရင်ခင်ဗျားတို့တွေ့ဘူးပြီးသား software တွေတော့တိတ်မတူဘူးခင်ဗျားသုံးညင်တဲ့ feature တွေဒီမှာအကုန်လုံးပါတယ် premium look ဖြစ်တဲ့ user experience ကောင်းတယ်တရားဝင် license ဝယ်သုံးထားတာဖြစ်လို့
software update တွေလည်းရမယ်အနှစ်ကတော့အဲ့ဒါပဲဆိုတော့ဒီနေရာမှာခင်ဗျားတို့ဘဟုတုတဖြစ်စေမယ့်ဟာလေးထည့်ပြောပြမယ်ပေါ့နော်ခင်ဗျားဘယ် TV size ကိုရွေးဝယ်သင့်လဲပြီးတော့ခင်ဗျား TV ကိုဘယ်အကွာအဝေးကနေကြည့်သင့်လဲဆိုတာကိုပြောပြမယ်ပထမအဆုံးစဉ်းစားမှာခင်ဗျားမှာနေရာအကျယ်ဘယ်လောက်ရှိလဲပေါ့နော်ကိုယ်ပိုင်အခန်းကိုထည့်မှာလားအဲခန်းမှာထားမှာလားဒါမှမဟုတ်TV ကို game room လိုမျိုးမှာထားမှာလားအဲ့ဒါဆိုရင်တော့ဘယ် size ကိုဝယ်ရမလဲဆိုတာကိုဒီ chart လေးကိုကြည့်ပြီးတော့စဉ်းစားလို့ရပြီဒီ chart ထဲမှာပြထားတာတွေက TV size နဲ့ခင်ဗျားထိုင်ကြည့်တဲ့အကွာအဝေးကိုအကြမ်းမြင်ပြထားတာပေါ့နော်ဆိုတော့ခင်ဗျားရဲ့အခန်းကကျယ်တယ်ဆိုရင် size ကြီးတာကိုစဉ်းစားခင်ဗျားအခန်းကကျင်းနေဒါမှမဟုတ် TV အတွက်နေရာတိတ်မပေးချင်ဘူးဆိုရင် size သေးတာကိုစဉ်းစားပေါ့ okay ဗီဒီယိုကိုဒီလောက်ထိကြည့်ပြီးပြီဆိုလို့ရှိရင်တော့ခင်ဗျားဒီ Alpha TV တွေအကြောင်းကိုလည်းတော်တော်များများသိပြီးပြီတစ်လုံးလောက်လဲလိုချင်နေလောက်ပြီပေါ့နော်ဆိုတော့ခင်ဗျားတို့တွေကတယောက်ကို32လက်မှ TV တစ်လုံးကို giveaway ပေးမှာပါဆိုတော့ဒီ giveaway မှာပါဖို့ဆိုရင်အခုပြထားတဲ့ Alpha Electronic page ကို like နဲ့ဒီဗီဒီယိုကို public နဲ့ share ပေး share တဲ့အချိန်မှာလည်း Alpha Pro Smart TV ကိုဘာကြောင့်ကြိုက်တယ်ဆိုတာကိုထည့်ရေးပေးဖို့လိုမယ်အဲ့ဒါပြီးပြီဆိုလို့ရှိရင်တော့ကို share ထားကြောင်းကိုဒီအောက်မှာ comment မှာပေါ့နော် screenshot နဲ့ comment လာရေးပေးထားလိုက်အဲ့ထဲကနေမှကျွန်တော်တို့အကြပန်းရွေးပြီးတော့ TV မြေဖောက်ပေးမှာပါဆိုတော့ကြံကောင်းကြပါစေ okay တကယ်လို့ giveaway မပေါက်ဘူးเนาะဝယ်ခြင်းနဲ့ဆိုလို့ရှိရင်ဈေးလေးတွေကိုဒီမှာကျွန်တော်ပြပြပေးမယ်ဒါပေမဲ့ဒီဈေးတွေအတွက်ပိုသက်တာမဲ့အစီအစဉ်ကို Alpha ကလုပ်ပေးထားဖို့ရှိတယ်သူတို့ဒီလောက်ကုန်လောက်မှာ online sales တစ်ခုလုပ်မယ် date အတိအကျဆိုလို့ရှိရင် July 30ရက်နေ့ညနေ6နာရီကနေ8နာရီထိလုပ်မယ်အဲ့ဒါတရက်ပဲလုပ်ပါပေါ့နော်ဆိုတော့အဲ့ဒီတရက်ထဲဥမှာအဲ့ဒီအချိန်တွင်းမှာပဲ Alpha Pro Smart TV တွေအကုန်လုံးကို short ဈေးနဲ့ရောင်းမယ်ဈေးတွေကတော်တော်လေး short ပေးထားတာဆိုတော့တော်တော်လေးတန်တယ်ဒါပေမဲ့ဝယ်မယ်ဆိုရင်တော့လက်တော့မှရမယ်အဲ့ဒီတရက်ထဲနဲ့ပဲအဲ့ဒီ short ဈေးနဲ့ရမှာဆိုတော့ဒီထဲမှာဘယ်ဟာအတန်ဆုံးဖြစ်မလဲကျွန်တော်တို့ဘာရွေးမလဲဆိုရင်43လက်မနဲ့လက်မ50ဟာတွေအဲ့ဒါလေးကတော်တော်တန်တယ်ဘာလို့လဲဆိုတော့ခမရဈေးလက်သက်သာခြင်းနဲ့ Magic Remote Experience ကိုလည်းလိုချင်တယ်ဆိုရင်43လက်မခမရအတွက်အတန်ဆုံးပဲအဲ့ဒါနဲ့မှမလုံးတော့ဘူးခမရ TV ဆိုရင် size ကြီးမှ 4K ဖြစ်မှကောင်းမှကြိုက်တာဆိုလို့ရှိရင်ကြတော့လက်မ50ကိုဝယ်လိုက်ပုံမှန်ထက်ဈေး2သိန်းကျော်လောက်သက်သာတယ်ဒါကြီးကတော့တော်တော်တန်တယ်ဗျတော့လက်မ50 4K Smart TV တစ်လုံးကို6သိန်းလောက်နဲ့ရတာတကယ်တန်တာအဓိကတော့သူ့မှာပါတဲ့ web OS ကြောင့်ပိုတန်တယ်လို့ပြောရတာဗျာသုံးရတာလည်းတော်တော်ကောင်းတယ် TV အရသာအပြည့်ရတယ်ပေါ့နော်ပြီးတော့ live sales မှာ TV တွေကိုလည်းဈေးတန်တန်နဲ့ရမယ်အပြင် Alpha ကနေပြီးတော့55လက်မ TV တစ်လုံးရယ်တခြား voice short set တွေ speaker တွေအဲ့ဒါတွေကိုလည်းမဲဖောက်ပေးမယ်ဆိုတော့ live sales မှာလည်းခင်ဗျာ TV တစ်လုံးလက်ကားရနိုင်မယ်အခွင့်အရေးထက်ကြံသေးတယ်ပြောမယ်ဆို giveaway 2ခါပေါ့နော် TBH Labs တစ်ခါသူတို့ live sale တစ်ခါပေါ့ဆိုတော့ခင်ဗျားတို့ရောဝယ်မယ်ဆိုလို့ရှိရင်ဘယ် model ကိုစိတ်ဝင်စားလဲဘယ် model ကခင်ဗျားနဲ့ကြိုက်မယ်လို့ထင်လဲအောက်က comment တွေမှာထုံးစံနေမယ်ဝင်ရောက်ဆွေးနွေးညှိနှိုင်းပေးလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့